မရှိဘူးကိုယ့်ဟာကိုယ်ရေချိုးနေတိုင်းတယောက်သေးပါပဲတယောက်သေးပဲဘာကြောင့်လှနေသေးလို့ကိုကြီးထုတ်ခေါင်းနဲ့သဘောတူတဲ့လူတွေရှိသလိုထားအောင်ဆိုင်တဲ့သဘောတူတဲ့လူတွေရှိရဲတချို့ဆိုလို့ရှင်လဲအပြင်မှာညားရင်ကောင်းဝင်ထားအောင်ဆိုင်နဲ့အပြင်မှာတွေးလိုက်ပါလားဘာလို့မျိုးရင်းလဲဘာเออหอบอ่ะเนาะโหอ่ะไม่ใจไม่ใจโหเลยเหมือนเนาะบลาอสีปาเลยเนเน่ใจเออบลาๆไปเลยบลาๆถั่วนี่มาบาลุซะกูแลไบถั่วเลยกูแลลูตาไปนะไบถั่วเลยตะเนาะอยากใช้เลยไบเลเนเน่เลปูไปแล้วเลยไบเลถั่วนี่ตะบ้อปูจ้ะเนล่าไบหลอกตัวกูใส่3ล่ะตะจังก็รอทุรุทุรุก็บ่าวมาไม่ชิไล่เลยอีกอ่ะปูเนี่ยแหละသူရရောသူကိုကလည်းတနေ့တည်းလို့အရန်ပူတဲ့နေရာမှာပါလို့လာသူလို့အဲတရက်တော့လို့တငယ်ချင်းနေနဲ့တွေ့ပြီးတော့စုံတာစားတာလို့ဖြစ်တယ်ပေါ့နော်အဲ့လိုကျွန်내ရက်တရတော့ကျွန်내ဒီ3ရက်ကတော့အိမ်မှာပဲအဲမနေ့ကလည်းအိမ်မှာပဲအိမ်မှာပဲထိုင်ပြီးတော့ပဲ online သုံးတယ်အဲ့လိုပေါ့နော်ပူအိုက်ရတယ်ကလို့စိုက်တယ်ဒါပေမဲ့စိုက်တယ်ဆိုပေမဲ့လည်းလို့အရန်ပူတော့လေဘူသိမ့်မထွက်ဖြစ်ဘူးအဲ့အရှိရက်ဒီမှာလည်းကိုကအလောက်ကစတိုက်လောက်ထားတာဆိုတော့လေပင်မနေတဲ့အချိန်လည်းပါတယ်အဲ့ဒါကြံတွင်းရောတော့အပြေဝနားယုံလဲဆိုပြီးတော့ကြံအဲ့ဒီ၄-၅ရက်ကတော့ဟိုဘာမှမလုပ်ဖြစ်ဘူးပေါ့နော်ပြပြဝဝပဲနားယူဖြစ်တယ်ဟုတ်အိမ်လုံးလုံးကြီးဆိုတော့ရေတွေပါလေလာပတ်တယ်လို့ရှိတာမရှိဘူးကိုယ့်ဟာကိုယ်ရေချိုးနေနေတိုင်းဟုတ်အဲ့ဒီနေ့ကတော့ပိုဒီမှာဒါကရော့ဘွယ်လေးလောက်ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်တော့ဒီဘရိုဒီပရီအတွက်ဓာတ်ပုံတွေရိုက်ဖို့တော့ရှိရယ်ဆိုတော့အခုတော့စဉ်းစားထားရတော့လို့မျိုးပေါ့အလူတန်းတသေးလေးပေါ့နော်လို့လောက်ဖို့လေးတော့ရှိရရှိပါတယ်ကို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 ပဲပတ်နေရတာလားအချိန်ကြီးอ่ะဟမ်အချိန်ကြီးရတာဟောတငယ်ချင်းနေနေတရေမုတ်သွားစားတဲ့နေရတော့လို့ပေါ့လောင်းကြပါလေလာပြီးတော့ဘယ်လိုလဲတယောက်သေးပဲလားဆက်တမ်းဟိုကအဲဘယ်လိုလဲဟောနေစာတယောက်သေးပါပဲတယောက်သေးပဲဘာကြောင့်လဲအကြောင်းလှနေသေးလို့အင်းတရားဖိုက်ဖြစ်နေတာထူးချင်နေတာငါးကြီးထောက်ပြီးလေလာလောင်းမဲ့လို့ရှိလို့ရှိတယ်တရားထဲမဲ့ကောင်းပါတယ်နော်အာကိုယ့်ရဲ့လာရင်မပြတ်တော့ဘူးလေမဟုတ်လို့ရှိရင်ပူလောင်မှုတွေလူကျင်လို့လာလူကျင်နေတရားလုံးဝကြီးရှင်းနေတယ်အရန်ပေါ့ပြိတ္တရာအဲ့လိုပဲတကားပြီးတကားတော့လို့ထိုးကြရတယ်သိရမလားလို့ပြောကြရပဲရှစ်ကြရပဲဆိုတော့လေအဲ့ခုဒီဟိုမှာဆိုလဲအဲကိုညီထုတ်ခေါင်းနဲ့သဘောတူတဲ့လူတွေရှိသလိုထားအောင်ဆိုင်တဲ့သဘောတူတဲ့လူတွေရှိတယ်တချို့ဆိုလို့ရှင်လဲအပြင်မှာညားရင်ကောင်းဝင်ထားအောင်ဆိုင်နဲ့အပြင်မှာတွဲလိုက်ပါလားဘာလို့မျိုးရင်းလဲဘောနော်အာပြိတ္တရာတို့တို့သဘောကြရတဲ့လူတွေနဲ့ဝိုင်းရှစ်ကြတာပေါ့လေအဲ့လိုလေးတော့တောင်ချိုင်းနဲ့ရှင်းပြပြိတ္တတွေပြောပြပါဘလို့မြင်အဲဒီရတော့ခိုးရတော့ဘယ်လိုပြန်ရိုးနေပါပြီဘာလို့ဆိုတော့ပြိတ္တတွေကသူတို့သဘောကျတယ်လို့လဲဆိုရင်အဲ့လိုဝိုင်းဝိုင်းပြီးတော့ပြောကြတယ်ဆိုတော့လေအဲ့အားနဲ့ပတ်သက်ပြီးတော့ဘာ feeling မှတော့မရှိပါဘူးအခုနောက်ပိုင်းရတယ်အဲ့လိုလေးတွေကအဲ့လိုနည်းနည်းခက်စားလာတယ်ပေါ့နော်အဲ့လိုမျိုးလေးသူတို့သဘောကျတဲ့လိုဉာဏ်ပညာရှိနေဆိုသူတို့ဝိုင်းဝိုင်းပြီးတော့ပြောကြအောင်ဆိုတော့လေရှင်ပြည့်နှစ်ယောက်လုံးကလေတကယ်ဗလာကြီးရောအေးဟုတ်ပါနော်ဘောကလည်းကြိုက်တယ်မကြိုက်အဲ့ကြောင့်စကားပြောတော့အပြင်မှာကြိုက်ရောအဲ့ဘလိုနှစ်ယောက်ဟိုကရှင်းနိုင်ရောဘလိုပုံစံလေးကိုကြိုက်တာလဲရှင်းနိုင်တဲ့အဲ့ဒီဝိုင်းနဲ့ဘောကလည်းဗလာကြီးတိတ်မကြိုက်ဘောလည်းပဲနော်ဗလာအစီပါလေးနည်းနည်းကြိုက်တယ်ဘိုင်လေးထွက်နေမှာဘာလို့လဲဆိုကိုလည်းဘိုက်ထွက်တယ်လေကိုလည်းလူသားပိန်တာဘိုက်ထွက်တယ်တဲ့လားယောက်ျားဆိုလို့ဘိုင်လေးနည်းနည်းလေးပို့ပြီးတော့လေဘိုင်လေးထွက်နေသဘောပို့ကြတယ်ဘယ်နှလားဘိုက်လောက်ဆိုပို့တယ်3လောက်ဘိုက်ပါတိကြဟုတ်ကောအားပေါ်ရကြရဟုတ်လားအဲ့လိုမျိုးဘိုက်ပါရဲ့ပုံကြီးတွေကနေနော်မပြောတာမောင်လေးဟဲ့လားအေးမမကိုကြီးကင်းပါမောင်လေးလည်းဘိုက်ပါရင်ပါမှာပါဘာကရှိနေတယ်ဟုတ်ကဲ့ဟိုဘာလို့လဲတူတူကြကြတခြားမိန်းကလေးဆိုလို့ဘိုက်ပါတယ်အဲ့မဆိုင်ကြဘူးအမသိဘူးလို့ပေါ့နော်ဟိုကိုရိုင်းကလည်းဘိုက်ပူနေလို့လားမသိဘူးလို့ပြောပါဟိုယောက်ျားလေးဆိုလဲလို့ပေါ့လို့ဒီမာဆယ်တို့အထွားကြီးအကြီးတွေဆိုပုံမကြိုက်ဘူးသိပြီလေအဲ့လိုအစီလေးနည်းနည်းလေးလေးဘိုက်လေးတွေထွက်နေပါဘောလူကောင်သေးရောအဲ့လိုသူလေးရှင်လာရင်ဒီကောင်မြတ်သေးရောအရင်သေးရောတိတော်ရောမရှိဘူးအဲဘွားကကိုကလူကောင်သေးလို့လားမသိဘူးလူကောင်ကြီးရဲ့လူတွေဆိုပုံပြီးတော့လည်းနဲ့လူကောင်ကြီးရဲ့ဆိုအရက်နည်းနည်းရှည်ရဲ့လူတွေကိုအဲ့လိုမျိုးယောက်ျားလေးဆိုရင်တော့ပိုသဘောကျပါတော့เนาะဘယ်လိုမျိုးကိုကသေးတော့ခကြလေးအဲ့လိုရှိစီလေးရရင်ဘာလုပ်မလဲစီလေးရရင်ကောင်းတယ်လေသူလည်းစီကိုလည်းစီနေတာပြီးရောမဟုတ်ရင်ကိုပဲအစီထွက်ပြီးသူလှနေလို့စင်မပြေဘူးလေသူရရင်စီလေးကို깟မှာပေါ့
ဖျားဖို့ပါပါလေမေးလိုက်ရလဲဖျားဖို့ပါတော့အဲအဓိကတော့လေယောက်ျားလေးရတော့လို့ပိန်တာဝတာလို့မဆက်ရှိရမရှိရရဆိုင်မှာသူယောက်ျားတယောက်ရဲ့ဒါသူ့ရဲ့ခံယူချက်နဲ့သူ့ရဲ့ဗီဇပေါ့နော်အဲအဓိကတော့ဟိုတချို့ဆိုလို့ရှင်လဲဟိုပုံစံလေးကြည့်ပေးမယ်လဲမထင်ရပေးမယ်လဲသူတို့ကတကယ်ဟိုလို့ယောက်ျားတယောက်ရဲ့စိတ်ရှိရဲ့ဟိုတာဝန်ခံမှုရှိရဲ့ဗီဇကောင်းတဲ့မျိုးသားကောင်းတွေလည်းအများကြီးရှိသလိုအဲလိုယောက်ျားလေးကြည့်ပေးမယ်မထင်ရပဲနဲ့ဗီဇစိုးနေတဲ့မျိုးသားတွေလည်းအများကြီးရှိရဲ့ပေါ့နော်အဲ့ဒီအတွက်တော့အဲ့တော့ဘယ်လိုဆက်ပြောရမလဲပြောပြီးပဲလောက်ကြပါဟမ်ဟမ်ကိုရအခုအပြူကြီးဖြစ်နေပြီကိုကမငယ်တော့အပြူကြီးဖြစ်နေပြီဆိုတော့လေဒီမပြောတတ်ဘူးပဲချိန်မှရမလဲတော့လေကိုရရှာနေရတယ်တော့မပါဘူးသူကတည်းကရောက်လာရှာနေရတော့မပါဘူးရှာလို့ရှိရင်လွဲလို့တော့လေအမြင်အကြောင်းလို့သူကသူရောက်လာတာလေးကိုပဲကိုနဲ့အဆင်ပြေတယ်တင့်တော်ရဲ့လူတွေ့လာခဲ့ရင်တော့လေတချိန်ကြရင်လည်းယောက်ျားရရင်ရမှာပေါ့နော်ဖျားချင်ရင်လည်းရမှာမရချင်လည်းမရမှာပေါ့မပြောတတ်ပါဘူးကအဲ့ရမပြောတော့ဘူးတော့ဘာလို့ဆိုသူတို့ငွေရှာပေးနေရောလဲခိုင်းဆိုတော့မင်းအတည်ရမလားတချိန်တော့လေနေမယူသေးဘူးလားနေမရှာဘူးလားငါနေရှာသိနေပြီပေါ့လို့ဆိုရင်တကယ်ဒီနေ့တောင်အိမ်တောင်ကြကုန်ပြီပေါ့အဲ့ခုတော့သူတို့မပြောတော့တယ်မလားအမေကသူတို့လာတိုင်းလာတိုင်းအမြဲတမ်းလို့ကြော့နေတော့သူတို့အဲဘာမှမပြောတော့ဟုတ်အဲထူးထူးခြားခြားတော့မရှိပါဘူးဘိုးတို့ကဒီပုံမှန်ကတော့ဒီမိသားစုဘိုးတို့ရဲ့မိသားစုပုံစံကကြတော့အဲ close ဖြစ်တယ်အဲပြီးတော့ဒီတယောက်နဲ့တယောက်လည်းဟိုဘယ်လိုပြောမလဲအရင်ကြီးပေါ့နော်ဖိအားတွေမပေးကြဘူးမိဘတွေကလည်းအဲတော့ဟိုသူတို့လိုအပ်တာလေးတွေကိုဘိုးအမြဲတမ်းဖြည့်ဆည်းပေးတယ်အဲ့လိုမျိုးပေါ့ဟိုအဲဘိုးကလည်းသူတို့အမြဲတမ်းအဲ့လိုမျိုးဟိုနီးရီဖြစ်စေဝင်းစီဖြစ်စေအမြဲစောင့်ရှောက်ကြရပေါ့နော်အဲ့လိုမိသားစုလေးပါပဲဟုတ်ဟုတ်ကဲ့အခုနှစ်သက်ကစပြီးတော့ပြိတ်သက်တဲ့အဆဆရအဆင်ပြေပါစေကြံစီတိုင်းအောင်မြင်ပါစေလို့ပြီးတော့ဘေးအန္တရာယ်ကင်းပါစေလို့ဘိုးကဆုတောင်းပေးပါတယ်ရှင်